ောင်းမင်္ဂလာပါ relationship class ကနေပြီးတော့ပြန်လဲကြိုးစားပါတယ်အဲ့တော့ဒီတစ်ခေါက်ကတော့ဘာအကြောင်းလေးလာကြမလဲဆိုတော့ love language အကြောင်းကိုကောင်းကောင်းလေးလာကြရအောင်เนาะဆိုတော့ပို့ပြီးတော့လဲ detail ဖြစ်မှာဖြစ်တဲ့အတွက် teacher light map ထားစီခြင်းပါတယ်เนาะဆိုတော့တော်တော်များများလေးကျွန်တော် relationship coaching လုပ်တဲ့ချိန်ကျရင်လဲအဲ့ love language တွေလွဲနေပြီးတော့ကျွန်တော်ဒီရောက်လာတာကြီးအများကြီးရှိပါတယ်ဆိုတော့ကိုကိုတိုင်းကောလွဲနေသေးလားလွဲနေခဲ့ဘူးလားဆိုတာကို check လုပ်ကြည့်အောင်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်ဘာလေးပြောချင်လဲဆိုတော့ကျွန်တော်ရဲ့ coaching client တယောက်အကြောင်းကိုမျှဝေချင်ပါတယ်ဆိုတော့ဒီအမျိုးသမီးလေးကတော့ကျွန်တော်နာမည်ကိုစုလို့ပေးထားပါတယ်เนาะဆိုတော့စုကကျွန်တော်စီကိုပုံလန့်ဆက်တယ်ဆရာတဲ့ကျမဆရာနဲ့တွေ့လို့ရမလားတဲ့ကျမအမျိုးသားကအဆင်မပြေဘူးတဲ့ကျမကိုမချစ်တော့တယ်လို့ပဲတဲ့တော်တော်လေးကြာနေပြီတဲ့အဲ့ဒါနဲ့တွေ့မယ်ဆိုပြီးတော့ကျွန်တော်တို့ coffee time လေးတစ်ဆိုင်မှာတွေ့တွေ့ရဲ့အချိန်မှာသူရောက်ရောက်ချင်းပဲကျွန်တော်ကိုပြောတာဆရာပဲစဉ်းစားကြည့်ပါတဲ့နောက်ဆိုတော့မိန်းကလေးတော်များပြောတတ်ကြပါတယ်စဉ်းစားခြင်းကနေစကြတယ်ဆိုတော့ကျွန်တော်လည်းโอเคစဉ်းစားကြည့်မယ်ပေါ့နော်အဲ့တော့ तू ကဘာပြန်ပြောလဲဆိုတော့ကျမရဲ့မျိုးသားနဲ့ကျမနဲ့တဲ့အိမ်တော်မကြခင်မှာရည်စားတက်တန်း3နှစ်ရှိခဲ့တယ်တဲ့ပြီးတော့အိမ်တော်တက်တန်းအခုနဲ့ဆိုရင်6နှစ်ရှိပြီတဲ့ဘောင်း9နှစ်ပေါ့ဗျာဆိုတော့ရည်စားဘဝတုန်းကအရန်ချစ်ပြီးတော့တဲ့အိမ်တော်ကြပြီးတော့မှအချိုးတွေပြောင်းနေတယ်အဲ့တော့ကျမဘယ်လိုလုပ်ရမလဲတဲ့ဆိုတော့အဲ့ဒါဆိုရင်အမကိုတခြားသောနီးနေတယ်ဟိုဂယူးမဆိုင်ဘူးလားဆိုတော့ကြရောနီးနေတော့ဂယူတော့စိုက်တယ်တဲ့ဒါပေမဲ့ तू မချစ်တာတော့ကျမသိတယ်ဒါလိုလေးပြောတယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်က relationship coaching မှာ marriage လို့ခေါ်တဲ့ကျင်ယာဘက်တွေအတွက်ဆိုကျွန်တော်နှစ်ယောက်လုပ်ဖြစ်တာဖြစ်တဲ့အတွက် okay နောက်နေ့ကြရင်အမရဲ့အမျိုးသားကိုခေါ်ခဲ့ပါကျွန်တော်တို့အတူတူတွေ့ကြတာပေါ့မေးကြည့်ကြမယ်လေးဆိုတော့ okay तू ကလည်းခေါ်လာနော်ဆိုတော့အမျိုးသားကိုလက်ကနေဆွဲပြီးခေါ်လာတယ်ပေါ့ဗျာဆိုတော့အဲ့အမျိုးသားကလည်းမလိုက်ချင်လိုက်ချင်နဲ့ပါလာတယ်ဒီလားဆိုတော့များသောအားဖြင့်ယောက်ျားလေးတွေဒီဘက်အပိုင်းမှာတိတ်ပြီးတော့အာမကိုကျင်ကြအောင်လူများအောင်เนาะဆိုတော့ဘလိုပဲဖြစ်သူ့မျိုးသမီးခေါ်လာကိုရောက်တယ်ကျွန်တော်ရှေ့မှာထိုင်ထိုင်ပြီးတော့ကြားတယ်သူဝဲတယ်အမျိုးသားဆိုတာပေါ့เนาะဆိုတော့ကျွန်တော်တော်တော်များလေးဟိုမူဂျိုเจ้าကိုလေတိလာမိဘလက်ဆွဲပြီးကလေးကိုအပ်တယ်လို့ပဲကျွန်တော်လာအပ်တယ်အဲ့တော့အမျိုးသားကလည်းစူပုတ်ပုတ်နဲ့ထိုင်တယ်အဲ့ဒါနဲ့ကျွန်တော်အမျိုးသမီးကိုပြောတယ်အဲ့ဆိုရင်အမကဟိုဘက်ဝိုင်းမှာသွားထိုင်နေပါကျွန်တော်ဒီအမျိုးသားနဲ့စကားပြောကြည့်မယ်ပေါ့เนาะအဲ့တော့ပြောကြည့်ရောအမျိုးသားက तू ကလည်းရင်ဖွင့်နေနေရကြာနေပုံရပါတယ်သူဘာပြောလဲဆိုဆရာရဲ့ကျွန်တော်ပြောပြမယ်တဲ့ကျွန်တော်ဒီအမျိုးသမီးကိုချစ်လွန်းလို့မှယူခဲ့တာပါတဲ့အခုဆိုသူနဲ့ကျွန်တော်နဲ့ပေါင်းတာ6နှစ်ရှိပြီတဲ့6နှစ်တခြားမှာဆိုရင် तू ကချစ်လွန်းလို့သူ့ကိုဘာလို့မှတော့မလုပ်ခိုင်းဘူးတိလားအိမ်မှာပဲနေခိုင်းတယ်အဲ့တော့မနဲ့မိုးလင်းလို့လေကျွန်တော်ယုံသွားကန်ဒီဆိုရင်သူ့အတွက်စားဖို့တောက်ဖို့ပြင်ပြီးမှပဲကျွန်တော်ဘာလုပ်လဲဆိုတော့ယုံုံသွားတယ်ပြီးတော့တဲ့ तू စားပြီးသားအရာတွေကိုဆေးရမှာဆိုလို့ तू ပင်မမ်းမှာဆိုလို့စားပြီးတော့ရင်လည်းဒီတိုင်းလေးပဲပုံထားခဲ့ပြန်လာရင်ယောက်ျားကိုယ်တိုင်းသိပြီမယ်အဲ့တော့ကျွန်တော်ယုံကနေပြန်လာပြီဆိုလဲအဲ့ဒီဘာကြီးချပြီးတော့အဝတ်တော်မလဲဘူးဒါကြီးကျွန်တော်စီးကြောတယ်တန်ရှင်းရေလုတ်ပြီးဆိုမှအိမ်ပေါ်တက်တက်တယ်အဲ့တော့အိမ်ပေါ်တက်တက်လို့အမျိုးသမီးကနည်းနည်းလေးစိတ်ကောက်တဲ့ပုံပေါက်တယ်သို့မဟုတ်ညောင်းနေညာနေတယ်ဆိုရဲအချိန်ကြရင်လဲနှိပ်ပေးရတူပါဘာလို့ထင်လဲဆရာတဲ့ကျွန်တော်ပဲနှိပ်ပေးရတာတဲ့ဆိုတော့ကျွန်တော်မှချစ်လွန်းလို့သူ့ကိုအစာဆုံးကိုကလိုက်ပြူစုတယ်တဲ့ဒါကိုဒီရဲ့ဘိုင်းမှာသူပြောနေတာကျွန်တော်ကမချစ်ဘူးပဲပြောနေတယ်တဲ့โอเคကျွန်တော်နည်းနည်းလေးတော့တတိထားမိပြီသူတို့ love language များလွဲနေမလားပေါ့ဗျာဆိုတော့နောက်တစ်ခုအဲ့နဲ့ဟုတ်ပြီဒါဆိုရင်အကိုဟိုဘက်ဝိုင်းထိုင်အမျိုးသမီးကိုဒီဘက်ကိုလှစ်လိုက်ပါဆိုတော့အမျိုးသမီးပြန်အောင်လာအဲ့တော့အမျိုးသမီးကဘာပြောလဲဆိုတော့သူ့ရဲ့တုံးစံတိုင်းပဲဆရာတဲ့ဆရာပဲစဉ်းစားကြည့်ပါတဲ့ဟုတ်ပြီအဲ့ဆိုကျွန်တော်စဉ်းစားကြည့်မယ်ပေါ့ဗျာ तू ဟာတဲ့ကျမကိုတဲ့အိမ်တော်မကြခင်ရည်စားဘဝတုန်းကတိလားချစ်တယ်ချစ်တယ်ဆိုတဲ့စကားကိုတဲ့မနဲ့မိုးလင်းတိုင်းညအိတ်ခံဒီတိုင်းအဲ့နှစ်ချိန်ပြောတယ်ဆိုတော့အိမ်တော်လဲကြပြီးသွားရောတဲ့။ဘာဖြစ်လဲဆိုတော့ပုံမှန်ဆိုရင်တော့တဲ့မနဲ့မိုးလင်းတိုင်းကျမမနိုးခင်မှာပဲ तू ကဘေးနားလေးကိုကတ်ပြီးတော့ချစ်တယ်ဆိုတာလေးပြောပြီးမှအိမ်ပြန်ထွက်တယ်တဲ့။ပြန်လာပြီဆိုရင်လဲအိတ်ခံနီးတိုင်းမှာမအိတ်ခင်မှာချစ်တယ်ဆိုတာလေးပြောတယ်တဲ့။ခုနောက်ပိုင်းမပြောတာ၄နှစ်ကျော်နေပြီတဲ့။တိလား။ဆိုတော့အဲ့ဒါဒီချစ်တယ်ဆိုတာကိုမခံစားရဘူးပေါ့ဗျာ။ तू ကဒီလိုလေးဖြစ်တယ်။ဆိုတော့ဘာလေးသွားတွေ့ရလဲဆိုတော့လေမိန်းကလေးကကြတော့ချစ်တယ်ဆိုတာကိုသတ်မှတ်ပုံမှာ तू ကစကလုံးလေးနဲ့သတ်မှတ်တယ်။ယောက်ျားလေးကကြတော့ချစ်တယ်ဆိုတဲ့အကြောင်းကိုပြတဲ့အချိန်မှာလှုပ်ဆောင်မှုလေးကိုကူညီပေးခြင်းအပြင်ပြတယ်။တို့တော့သူတို့ပတ်တန်လေးလွဲနေရပေါ့။အဲ့ဒါနဲ့ပဲကျွန်တော်တို့ချက်ချင်းပဲ test လေးတစ်ခုဖြေခိုင်းရတယ်။မေခွန်း30ပါတဲ့ test ပေါ့။အဲ့ဖြေပြီးသွားတော့ပဲတို့အဲ့တို့ရဲ့လွဲနေတဲ့အရာလေးတွေကိုပြန်တွေ့သွားပြီးတော့ပြန်ညှိလိုက်ကြတယ်ပေါ့ဗျာ။ဆိုတော့အဲ့လေးကတော်တော်လေးကိုအဆင်ပြေသွားတယ်။အခုထိတော့အဆင်ပြေနေသေးတယ်။ရမနော်။ဆိုတော့အခုကျွန်တော်တို့လဲလေ့လာမှာပါလဲဆိုတော့ love language ဆိုတဲ့အကြောင်းအရာကိုလေ့လာမှာဖြစ်ပါတယ်။ love language ကဘယ်နှစ်ခုရှိလဲဆိုတော့5ခုရှိပါတယ်။အဲ့တော့ five love languages တွေကိုကျွန်တော်အကောင်းဆုံးလေ့လာမယ်။ဒါကတော့ဘယ်သူပြေးထားလဲဆိုတော့တကယ် marriage counseling တွေမှာအရန်ရန်ကိုတော်တဲ့
Gary Chapman ဆိုရဲဆရာကြီးတယောက်ရေးထားတာဖြစ်ပါတယ်။သူကလည်းဒီစာအုပ်ကိုထုတ်ပြီးပြီးချင်းမှာပဲအင်မတန်မှနာမည်ကြီးလာတဲ့ထဲမှာပါတယ်။အဲ့တော့ကျွန်တော်ဒီကြောင်ကြည့်ကြရအောင်နော်။ဆိုတော့ဘာသာစကားကိုလေလွဲအောင်ပြောတယ်ဆိုရင်တော့လေကိုဘလောက်ပဲပြောပြော तू ကကြားနိုင်မှာမဟုတ်ဘူး။တိလားကိုဘလောက်ချစ်ပြပြ तू ကချစ်တယ်လို့ခံစားမှာမဟုတ်ဘူး။ဒီနေ့အရင်ပြောရရင်လေကျွန်တော်တို့ဘာခေါ်လဲကိုရီးယားစကားကိုအိန္ဒိယလူမျိုးသွားပြောနေတယ်လို့ပဲ။ကြားတော့ကြားတယ်ဒါပေမဲ့နားမလည်ဒီလိုဖြစ်လိမ့်မယ်နော်ဆိုတော့ left language ၅ခုမှာကျွန်တော်လိုက်မှတ်ပါနော်တခါရဲပဲအကုန်လုံးအလွတ်ရအောင်လုပ်ရအောင် number 1 left language ကဘာလဲဆိုတော့ word of affirmation လို့ခေါ်တယ်နော် word of affirmation ဆိုတာစကားလုံးဖြင့်ပြောကြားခြင်းကျွန်တော်ဆောင်ရမယ့်အရာနဲ့ရှောင်ရမယ့်အရာကိုပြောပြပါမယ်အဲ့တော့ဆောင်ရမယ့်အရာကဘာလဲဆိုတော့လေ word of affirmation ဆိုတဲ့စကားလုံးနဲ့ပြောကြားခြင်းကိုကြိုက်တဲ့သူအတွက်ဆိုရင်ကိုကလေmessage တွေများများပို့ဗျာတိလားဖုန်းတွေများများခေါ်ဗျာချစ်တယ်လွမ်းတယ်သတိရတယ်အမြဲတမ်းထာဝရအတွက်ပဲမောင်းနေပါလေလို့ဗျာဒါဒီပါလဲဆိုတော့ word of affirmation လို့ခေါ်ရဲစကားလုံးနဲ့ပြောကြားမှချစ်တယ်လို့ခံစားရတဲ့သူတွေအတွက်ကိုလုတ်ပေးရမယ့်အရာတွေဖြစ်ပါတယ်ပြီးရင်ချစ်တို့ကိုကိုတို့အခေါ်အဝေါ်တွေပြောင်းမသွားပါနဲ့နော်အဲနန်စားအရင်ရေးကြည့်ပါရယ်နော်တော်တော်များလေနန်စားကိုလေဒေါသထွက်ရင်နေနေငါရင်နဲ့ချရတယ်လားခမရနားမလဲဘူးဒါလေးတော့မှမင်းမသိဘူးလားဒါတွေလာတတ်ပါတယ်ပြောကျင်တာက word of affirmation လို့လူကိုကိုကနေနေငါးရင်းနဲ့သွားသုံးတော့သူ့ရဲ့လေရင်ဘတ်ကိုလေခွဲလိုက်တယ်လို့ပဲသူခံစားရပါလိမ့်မယ်ဒါကြောင့်မို့ဒါလေးတွေကဆောင်ရမယ့်အရာပါရှောင်ရမယ့်အရာကိုပြောမယ်နော်ရှောင်ရမယ့်အရာပါလဲဆိုတော့သူ့ကိုစဲဆိုတာတွေကြိမ်မောင်းတာတွေမကြင်မနှက်ချက်တွေလုံးဝမပြောပါနဲ့တိလားတော်တော်များလေစကားလေးကိုလေနင်းမအသုံးမကျတာကိုတိလားဆိုတော့အဲ့လိုလေပြောလိုက်ပြီဆိုတော့ね तू ကအယံကိုအသေးကွဲလောက်အောင်ဒီကိုနားတယ်တိလားဆိုတော့ဒါကြောင့်မို့သူ့ကိုဆဲဆိုတာတွေအပြစ်တင်တာတွေမလုပ်ပါနဲ့ရမလားအဲ့တော့ပြီးတော့ message ပို့တာမေ့နေတာတွေပေါ့ဗျာတလားဖုန်းပုံမှန်မခေါ်ပေးတာတွေဒါတွေကိုမလုပ်ပါနဲ့ဒါဒီ word of affirmation language လို့လူတွေအတွက်ပါဒုတိယ language ကတော့ဗာလဲဆိုတော့ quality time လို့ခေါ်ပါတယ်ရမလား quality time ကတော့ရှင်းတယ်အချိန်ပေးခြင်းအချစ်လို့ခေါ်တယ်တနည်းအားဖြင့်အဲ့လိုမျိုးလူဆိုရင်ကိုကအချိန်ကိုပေးရတယ်သူနဲ့အတူတူရှိနေတဲ့အချိန်မှာသူ့ကိုပဲအာရုံစိုက်တော်တော်များလေဒီညမှာမပါနဲ့တာပါလဲဆိုဖုန်းနေပေါ်လာပြီးနောက်ပိုင်းမှာလေအတူတူသမင်းစားဝိုင်းတို့မို့စားတောက်ဆိုင်သွားရင်တော့မှာဖုန်းနေထိုင်ပွတ်တိလားအဲ့မှာစပြီးလွဲတော့တာပဲဒါကြောင့်မို့သူနဲ့ရှိမြဲဆိုရုပ်ရှင်ုံထဲမှာရှိမြဲဆိုရင်လေသူ့ကိုပဲတည်တန့်ချင်းပေးမယ်ရမှာနော်ရုပ်ရှင်ကြည့်ဆိုရုပ်ရှင်ပဲကြည့်မယ်တခြားဘာမှမလုပ်ဘူးဗျာစားမယ်ဆိုရင်လေသူနဲ့ပဲစားမယ်သူနဲ့ပဲစကားလေးပြောမယ်ရမလားအဲ့ဒါဒီလှုပ်ဆောင်ရမယ့်အရာဖြစ်ပါတယ်မလှုပ်ဆောင်ရမယ့်အရာလေးကိုပြောပြပါမယ်တခုခုပေါ့ဗျာရုပ်ရှင်ကြည့်နေရင်လည်းဖုံးထဖြီးတာတို့တဲ့မှာစကားပြောနေတဲ့ဖုံးထပုတ်တာတို့အဒါမို့ပေါ့အနောက်ရှက်လေးပြုတဲ့ဟာတို့ပြည့်မလားကိုကထထွက်သွားတော့ဒါမျိုးတွေမလုပ်ပါနဲ့ဒါဒီ quality time ကိုအနောက်ရှက်ဖြစ်စေရရပါတခုမှတ်ထားမှာကလေ quality time language လို့လူနဲ့ကိုကချစ်မိကြိုက်မိနေပြီဆိုရင်တော့လေဘာလို့ ਆ လဲဆိုတော့ဝေးဝေးမှနေလို့မရအောင်တိလားတချို့ကြတော့ဗာလဲဆိုတော့ maybe သင်္ဘောသားတွေတချို့ရှိတတ်တယ်တချို့ကြတော့လည်းနိုင်ငံတာဝန်ုံထမ်းဆောင်နေရတဲ့ဒီစစ်တက်ကပုံကိုရှိတတ်တယ်ပေါ့ဗျာဆိုတော့ဒီလိုနေထားမှာဆိုရင်ဝေးနေတာလေးရှိတတ်တယ်အဲ့လိုအချိန်ကြရင်လည်းအကယ်၍များကိုကအဲ့လိုပါနေခဲ့မယ်ဆိုရင်တော့မှဖုန်းလေးကိုအမြဲတမ်းပြောပေးပါအချိန်လေးကိုသူ့အတွက်ဆိုရဲတီးတန့်လေးပေးပါရမလားဒါဒီနံပါတ်1 language ပေါ့ဗျာနံပါတ်3 language ကိုကြည့်မယ်ဘာလဲဆိုတော့ receiving gift လို့ခေါ်တယ်တနည်းအားပြောရင်လက်ဆောင်ရရှိခြင်းတဲ့သူကလက်ဆောင်တွေပေါ်မှာချစ်ချင်းကိုမြင်ရတယ်ပေါ့အဲ့လိုလူပါအဲ့တော့ဒီလိုလူအတွက်လှုပ်ဆောင်ရမယ့်အရာတော့ရှင်းတယ်ကိုကတခုခုသွားရင်သူ့အတွက်လက်ဆောင်ပါပါစေပေါ့တိလားဆိုတော့ဆိုကြပါသူကိုကနေရနေပြီပြန်လာအဲနေရထွက်တဲ့ပစ္စည်းတခုခုသူ့အတွက်ပါပါစေဥပမာပြော Valentine Day လို့မျိုး New Year လို့မျိုးမှာဆိုရင်သူ့ကိုတကယ်ကိုလက်ဆောင်ပေးရတယ်သူကလက်ဆောင်မရရင်မကြိုက်ဘူးအဲ့တော့ဒါဒီကိုလှုပ်ဆောင်ရမယ့်အရာတွေပါကိုရဲ့နှစ်ပတ်လည်နေ့ဒါတွေကစမှတ်မိနေအောင်ကြိုးစားပါရှောင်ရမယ့်အရာပြောပြပါမယ်နော်ဘာလဲဆိုတော့ဘယ်သွားသွားသူ့လက်ဆောင်မပေးဘူးနော်ကိုအနေနဲ့လည်းအထိမ့်မဲ့ရက်တွေအားလုံးကမေ့ထားတယ်ဒါလို့ဆိုရင်တော့ तू อ่ะချစ်တယ်လို့ခံစားရမှာမဟုတ်ပါဘူးဒါကတော့ receiving gift နဲ့ပတ်သက်ပြီးတော့အချစ်ပါတာစကားကိုပြောတတ်တဲ့သူတွေကြားတတ်တဲ့သူတွေအတွက်ပေါ့ဗျာနောက်တစ်ခုနံပါတ်4ခုမြောက်ကတော့ဗာလဲဆိုတော့ act of service လို့ခေါ်ပါတယ်တနည်းအားဖြင့်ပြောရင်ကူညီလှုပ်ဆောင်ပေးခြင်းလို့ပြောလို့ရတယ်သူ့ကိုကူညီပေးမှ तू อ่ะချစ်တယ်လို့ခံစားတာသူ့ကို तू လုံနေတဲ့အလုပ်ရှုပ်နေတဲ့အချိန်မှာလေဘေးနားကနေမေးပြီးပေါ့ဗျာရေပဲခတ်တိုက်တိုက်တိလားဒါမှမဟုတ်အာပဲပေးပေးအဲ့လိုမျိုးဆို तू อ่ะအယံကြွေတယ်အဲ့ဘလို့လဲဆိုတော့ပြောပြမယ်တချို့မြင်ဘူးလားမသိဘူးเนาะကျွန်တော်တို့စားတောက်ဆိုင်နေပါဆိုလေသူ့ချစ်သူနဲ့အတူတူသွားရဆိုရင်ချစ်သူကိုထိုင်မှုအတွက်ခုံဆွဲပေးတယ်တိလားပြီးရင်တကားရပါဆိုလေသူကဖွင့်ပေးတယ်
တိလားဥပမာဇပွဲတို့ကနေပြီးတော့ကျွန်တော်တို့မုံလေးချပြီးတော့မယ်ဆိုရင်တော့မှအညီလေးခဏခဏအကိုကိုယ်တိုင်ချပေးမယ်ဒါမျိုးလုပ်ဆောင်ပေးတာဆိုတော့အဲ့ဒါလေးဒီတချို့အပြင်ကကြည့်ရင်တော့အပိုးလို့မြင်တော့ညာလဲသူ့ချစ်သူကအဲ့တော့ service ကိုကြိုက်တယ်ဆိုရင် तू ကအဲ့ဒါကိုလုတ်ပြီးနေတယ်ဆိုတာကိုသိဖို့လိုပါတယ်ရမလားဆိုတော့ကိုအနေနဲ့ကအဲ့တော့ service ကိုကြိုက်တယ်ဆိုရင်ကိုအဲ့လိုမျိုးပြောပြထားဖို့လိုပါတယ်အကယ် तू ကကြိုက်တယ်ဆိုလဲကိုကလုတ်ဆောင်ပေးပါရမလားရှောင်ရမယ့်အရာကိုပြောမယ်နော်ပါလဲဆိုတော့ तू အလုပ်တွေများတယ်ဆိုရင် तू ကကြည့်မပေးဘူးဘေးနားနေကြည့်နော်အော်အလုပ်တွေများနေတယ်ပေါ့ဆိုတော့အဲ့တိုင်းလစ်လူရှူထားမယ်ဆိုရင်တော့အဆင်မပြေပါဘူးရမလားဒါတော့ add on service ဆိုရယ်လူတွေအတွက်ပါနောက်ဆုံးတစ်ခုကတော့ပါလဲဆိုတော့ physical touch လို့ခေါ်တယ်တနည်းပြောရင်ထိပေးရတယ်ထိပေးမှကြိုက်တာရမနော်ဆိုတော့ထိတာဒီကျွန်တော်တို့ဒီ sex ကိစ္စတစ်ခုတည်းမဟုတ်ပါဘူးကျွန်တော်ဘာလို့ပါသိရလဲဆိုတော့ဆိုကြပါစို့ဗျာလမ်းသွားတယ်လမ်းလျှောက်တယ်ဆိုရင်ကောင်မလေးကတခြားကောင်လေးကတခြားနော်ကောင်လေးကရှိရနေကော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 နဲ့တော့တယ်ကောင်မလေးကနောက်ကကြံခဲ့တယ်အဲ့ချိန်ကျရင်လှည့်ကြည့်တော့ကောင်မလေးကလိုက်မလာဘူးဘာလဲဆိုတော့သူ့ကိုလက်တွဲမခေါ်လို့တဲ့ဆိုတော့တော်တော်များဒါလေးကိုအပိုးလို့ထင်နေတယ်တကယ်တော့မဟုတ်ပါဘူးသူကထိပြီးနေမှပဲကြိုက်တာတိလားတချို့ကောင်လေးတွေမပားနဲ့တာလေးလည်းတချို့ရှိတယ်ပါတယ်ဘာလဲဆိုတော့လူကြားတဲ့ဆိုကောင်မလေးကိုမဖက်ရဲဘူးသူကလက်ကိုပိုက်ထားတာဆိုတော့အဲ့ဒါဒီဘာလဲဆိုတော့သူကတော့အိန္ဒိယဆယ်တယ်ပေါ့ဗျာသို့တော့ကောင်မလေးကကြတော့ဘာလဲဆိုတော့သူ့ရဲ့တငယ်ချင်းတွေကြားထဲမှာသူ့ကိုမနှွေးထွေးဘူးမကျင်နာဘူးဆိုပြီးသူကခံစားသွားရတတ်ပါတယ်ဒါကြောင့်မို့ကိုထိပေးရမယ့်အနေထားရှိရင်ကိုထိပေးပါအမြဲတမ်းကိုကသူနဲ့တွားနေတဲ့အချိန်မှာတဏှာမို့တဏှာထိထားလိမ့်မယ်ပေါ့ဗျာဒါကြတော့ physical touch လို့ခေါ်တဲ့ထိတွေ့မှပဲချစ်တယ်ဆိုတော့ခံစားတဲ့လူတွေအတွက်ပေါ့ရမလားဆိုတော့အခုကတော့ကျွန်တော်က relationship အတွက်ဦးစားပေးပြီးပြောတာဖြစ်တဲ့အတွက်ချစ်သူကျင်ရဘက်ဒီအနေနဲ့ကိုအနေနဲ့ခံစားပြီးတော့မြင်ကြည့်ကြအောင်အဲ့တော့ကိုအနေနဲ့ကဒီလိုမျိုး language လေးတွေ၅ခုရှိရဆိုတာသိသွားပြီဆိုရင်ကိုကရောဘယ် language ကိုချစ်တာလဲဘယ် language ကကိုယ့်ရဲ့ဘာသာစကားလဲဆိုတော့ကိုသိဖို့လိုပါတယ်ရမလားဆိုတော့ဒီမှာပို့ပြီးတော့အသေးစိတ်သိလို့ရအောင်လို့ကျွန်တော်ဘာလုပ်ပေးထားလဲဆိုတော့စောစောကစုတို့ကျင်ဟာဘက်တွေဖြည့်ခဲ့ကြတယ်ဘာခေါ်လဲဆိုတော့ဒီမေခွန်လေး30ရှိပါတယ်အဲ30ကိုအခုဒီတင်တန်းကိုတက်နေတဲ့သူတွေအားလုံးကိုလည်းဖြည့်ကြည့်စေချင်ပါတယ်ရမလားဆိုတော့ဒီ30ဟိုတာဖြည့်လိုက်ရင်လေကိုရင်တော့ထင်ထားတာကငါက receiving gift လို့ခေါ်တဲ့လက်ဆောင်ရမှာပျော်တယ်လို့ထင်တော့ညာလေဖြည့်ကြည့်လိုက်မှအတိအကျထွက်တာပါနော်ဆိုတော့ဒါလေးကိုကို့အနေနဲ့ဖြည့်ကြည့်ပါဖြည့်ပုံဖြည့်နည်းကိုပါတခါရဲ့ဒီမှာ action point အနေနဲ့မှာထားပါမယ်အခုဒီဗီဒီယိုရဲ့နောက်မှာပဲ test လေးပါလိုက်မယ်တိလားဆိုတော့ PDF file အနေနဲ့ရှိပါလိမ့်မယ်အတားကိုမေကွန်30ပါပါတယ်မေကွန်တစ်ခုတိုင်းတစ်ခုတိုင်းမှာကိုရွေးရမယ့်အရာလေးပါတယ်ဥပမာဖြင့်ပြောရရင်ဗျာနံပါတ်တက်မှာဆိုရင် तू อ่ะ A နဲ့ D နဲ့ပါတယ်အဲ A နဲ့ D မှာဆိုကိုက A ကိုကြိုက်တာလား D ကိုပူကြိုက်တာလားကိုပူကြိုက်တဲ့ဟာပူခံစားမိတဲ့အရာကိုကိုကဝိုင်းထားပါရွေးထားပါရမလားဆိုတော့အဲ့လိုပဲမေကွန်30ဒီဖြည့်ရမှာဖြစ်ပါတယ်30ဒီဖြည့်ပြီးသွားရင် A ကဘယ်နှလုံးလဲ B ဘယ်နှလုံး C D E ဘယ်နှလုံးရှိလဲဆိုတာကိုကြည့်ပါ A ကဘာကိုကိုစားပြုလဲဆိုတော့ word of affirmation ကိုကိုစားပြုပါတယ်အားလုံးလိုက်မှတ်မယ်နော် A က word of affirmation မှာ B ကကြတော့ quality time ကိုကိုစားပြုပါတယ် C ကကြတော့ receiving gift လို့ခေါ်တဲ့လက်ဆောင်ရရှိခြင်းကိုကိုစားပြုပါတယ် D ကကြတော့ act of service ပါကူညီဝန်ဆောင်မှု E ကကြတော့ physical touch လို့ခေါ်ပါတယ်ရမလားဆိုတော့ကိုအနေနဲ့အခုချိန်မှာ A B C D E ကိုခဏမေ့ထားပါကိုတကယ်ရင်ထဲမှာရှိတဲ့အတိုင်းပဲခံစားပြီးတော့ဖြည့်ကြည့်အောင်ဒါမှသာလင်အနည်းဆက်ဆုံးအမှန်ကန်ဆုံး language ကိုထွက်မှာဖြစ်ပါတယ်နောက်တစ်ခုကအဖြေတွေထွက်ခဲ့ပြီဆိုရင်လည်းကိုယ့်ရဲ့ချစ်သူကိုပေးသိပါနော်ကိုယ့်ရဲ့ language ကဘာသူ့ရဲ့ language ကဘာသူ့ကိုလည်းသိအောင်လုပ်ပါပြီးရင်အဲ့တိုင်းကိုဦးစားပေးပြီးဆက်ဆံပေးပါဒါမှပဲတကယ်ချစ်တယ်လို့ခံစားရမှာဖြစ်ပါတယ်ရမလားအဲ့တော့အားလုံးအကောင်းဆုံးဖြေနိုင်မယ်လို့လည်းယုံကြည်ပါတယ်အဲ့တော့ကိုယ့်ရဲ့ love language ကိုကိုယ်အကောင်းဆုံးသိပြီးတော့ချစ်ချင်းနဲ့အများကြီးတည်ဆောက်နိုင်ကြပါစေနောက်ထပ် lesson မှာပြန်တွေ့ဆုံပါမယ်ကြွရှင်ပါစေ